လက်ရှိမြန်မာစစ်ကမ်းအာဏာပိုင်အကြီးအကဲတယောက်ဟာတမရော်ရဲ့စီးပွားရေးလုပ်ငန်းဖြစ်တဲ့မြန်မာစီးပွားရေးဥပိုင်မှာပါဒါရိုက်တာဘုတ်အဖွဲ့ဝင်ဖြစ်နေတဲ့အတွက်အဲ့ဒီလိုယာရုနှစ်ခုခွာယူထားတဲ့အပေါ်မလိုအပ်ဘူးလို့အများကယူဆရင်ယာရုကနေနှုတ်ထွက်ခိုင်မယ်လို့တောင်းရင်ရှိသူတူကပြောပါတယ်အကျိုးစီးပွားတွေမရောထွေးဖို့အတွက်ဘလိုမျိုးများစီမံလဲမြန်မာစစ်ကမ်းအာဏာပိုင်ရ
shilin bwe ma mima nonga mimi ane po mima sika anawai apwe ye migi wunyi tana pite putong ine satwe wunyi tana ga simye ya shiga akulu pite cha tora ba aku soya chonok sinna me palo sinna le zro twa kaila ine yare pa ma pita tam shi dodo le lo ne jing u le chonok ra pye mu miyok de ha kisa mu dhe tujang kuna biore chonok ma chacha pita tam shi in chonok pa ma ကံကွက်ဆရာမရှိဘူးဆိုတဲ့သဘောနဲ့ကျွန်တော်ရပ်တည်နေတာဖြစ်ပါတယ်။လုပ်ငန်းအရာဆိုလို့ရှိရင် ပြောင်သူရှင်းနေကြုံရုံရဲ့သဘောထားကိုမင်းမြန်တော်မယ်လို့လည်းဦးဝင်းခန့်ကပြောပါတယ်။ထွက်ဆိုလဲထွက်လို့ရတယ်။ဒါပေမဲ့ ဒါတာဘုတ်ဖွဲ့ဝင်ဖြစ်ခန့်အပ်ထားခဲ့တာလို့သိရပါတယ်။မြန်မာစီးပွားရေးဥပိုင်ဟာလက်ရှိတက်မတော်သားတွေတက်မတော်သားဟောင်းတွေရဲ့ငွေကြေးထည့်ဝင်မှုနဲ့စီးပွားရေးလုပ်ငန်းနယ်ပယ်အများပြားမှာလဲပတ်နေတာဖြစ်ပြီးတော့ဥပိုင်ရဲ့ရှယ်ယာရှင်တချို့ဟာလက်ရှိအစိုးရဝန်ထမ်းတွေဌာနအကြီးအကဲတွေဖြစ်ကြပါတယ်။လက်ရှိမှာဥပိုင်ရဲ့လက်ခွဲကုမ္ပဏီတစ်ခုဖြစ်တဲ့လမ်းမီပင်လယ်
ခုကိုရန်ကုန်မှာမကြသေးခင်ကပဲလုတ်ကင်ခွင့်ရထားပါတယ်ခင်ဗျာ